အမေရိကန်စစ်တပ်ရဲ့ဝေထင်းဒရုန်းယာဉ်အသုံးပြုမှုတွေနဲ့ပတ်သက်လို့ဥပမ်းမှုတွေရှိနေပေမဲ့ဒီလိုအသုံးပြုမှုကိုရှော့ချမဲ့ပုံမရှိသေးပါဘူး။အမေရိကန်လီဒါဟာအခုဆိုရင်တမယိုးကျလူလိုက်ပါထိန်းချုပ်တဲ့ယာဉ်မောင်းနေသူတွေထက်အဝေထင်းဒရုန်းယာဉ်ထိန်းချုပ်သူတွေကိုတင်းနှံနေပို့ပြီးတော့ပို့ချပေးနေပါတယ်။နယူးမက္ကဆီကိုပြည်နယ်ဟော်လမန်လီဒါခြေဆိုင်စခန်းကိုတွားလည်လာခဲ့တဲ့ VOA သတင်းတော်လူးစ်ရော်မြူရက်ဆီသတင်းပေးပို့ချက်ကိုမက်ကင်ဂျူတွေကပြောပြပါမယ်ခင်ဗျာ။ရောင်းရီတာလူသူမပါပဲပြန်တန်းနိုင်ပေမဲ့သူတို့ကိုလူတွေကနောက်ကနေတစ်ချိန်လုံးထိ ंछ ုပ်ပေးနေရတာပါ As a sensor operator I control all the cameras on MQ-9 Reaper and I look at targets on the ground ဒီမှာပါတဲ့ကင်မရာအလုံးကိုကျွန်တော်ကစောင့်ကြည့်ရပါတယ်မြေပြင်ပေါ်မှာရှိတဲ့ပြစ်မှတ်တွေကိုစောင့်ကြည့်ရတာပါလုံချုံရေးကြောင့်သူ့ရဲ့ရှေ့ဆုံးနာမည်တစ်လုံးကိုပဲပြောလာတဲ့အမေရိကန်လီတက်ကတက်ချက်ကြီးဂျရာမိုင်းယာဟာသူ့ drone ရင်ကကင်မရာတွေကိုစောင့်ကြည့်ပြီးပြစ်မှတ်တွေကိုမှန်ကန်အောင်ထိ ंछ ုပ်ဖို့တာဝန်ယူထားရတဲ့သူပါကင်မရာမှာမြင်ရတဲ့ပုံရိပ်တွေဟာဗီဒီယိုဂိမ်းပေါ်မှာတွေ့ရတဲ့ပုံရိပ်တွေလိုပါပဲ။ဒါပေမဲ့ဒီပုံရိပ်တွေကတော့အစ်စ်တွေပါ။ဒရုန်းရင်ထိန်းချုပ်သူဟာသူ့ရဲ့ဆက်ခလုတ်ခုံမှာနာရီပေါင်းများစွာထိုင်ပြီးပြစ်မှတ်ကိုထိအောင်ချိန်ရွယ်ပစ်ခတ်ရပါတယ်။ပြစ်မှတ်ထဲမှာလူတွေရှိနေတယ်ဆိုရင်တော့သတိပေးတာကိုခံရပါတယ်။ကုန်းစုံဆိုင်သွားတာကနေအပြင်ထွက်အဝိရှော်သွားတဲ့အထိလှုပ်ရှားမှုအားလုံးကိုဒရုန်းရင်ကနေတစ်ဆင့်မြင်နိုင်တယ်လို့တက်ကြကြီးဂျရမိုင်းယာကပြောပါတယ်။အီရန်နဲ့အာဖဂန်နစ္စတန်စစ်ပွဲတွေကိုအချိန်အတော်ကြာဆင်နွှဲခဲ့ပြီးတဲ့နောက်မှာတော့အမေရိကန်အစိုးရအတွက် drone ရင်အသုံးပြုမှုတွေဟာအမေရိကန်စစ်သားတွေကိုထိခိုက်နာကျင်စေခြင်းမရှိဘဲအချမ်းဖက်သမားတွေကိုချိန်ပုံးနိုင်တဲ့အစီအစဉ်တစ်ခုဖြစ်လာစေခဲ့ပါတယ်။ပါကစ္စတန်နိုင်ငံဒါမှမဟုတ်ယီမန်နိုင်ငံတွေလိုနေရာတွေမှာနောက်ဆက်တွဲအကျိုးဆက်တွေကရှင်းပါတယ်။ပြစ်မှတ်တွေကိုဖျက်ဆီးပစ်ပြီးတော့လူတွေလည်းတေချေကုန်ကြတာပါ။ဒီဖြစ်ရပ်တွေဟာ drone တွေကိုထိန်းချုပ်သူတွေအတွက်ဘယ်လိုတက်ရောက်မှုတွေဖြစ်စေနိုင်တယ်လဲဆိုတာကိုပင်ဂွန်စစ်ဌာနချုပ်ကလေ့လာမှုတွေတိုးမြင့်လှုပ်ဆောင်နေတဲ့အကြောင်း George Mason တက္ကသိုလ်ကစာရေးဆရာ Kath Cronin ကပြောပါတယ် Targeted killing than it is for someone who's in an aircraft drone ထိန်းချုပ်သူတွေအတွက်ပြစ်မှတ်ကိုထိအောင်ချေမုန်းရတဲ့အစားကမြေပေါ်ကနေပြီးပေးထောင်ချင်မြင့်မှရှိရဲ့လေယာဉ်ဒဇင်းပေါ်မှာလူကိုယ်တိုင်လိုက်သွားပြီးတော့ချေမုန်းရတာထက်ပိုပြီးတော့ခက်တာပါအမေရိကန်စစ်တပ်ရဲ့လေလာတွေ့ရှိချက်အစ်တွေမှာတော့ drone ရဲ့ထိန်းချုပ်သူတွေအကြားစိတ်ကစိတ်ကလျားဖြစ်မှုနောက်အလွန်အကျွံစိတ်လှုပ်ရှားမှုမူးယစ်တောက်စားမှုနဲ့ကိုယ့်ကိုယ်ကိုအဆုံးစီရင်မှုတွေအဖြစ်များနေတာတွေ့ရတဲ့အကြောင်းဖော်ပြထားပါတယ်ဂျင်းအော်တိုဟာအမေရိကန်လေတပ် drone ရဲ့ထိန်းချုပ်တပ်သားတွေနဲ့တမတ်ရိုးကျစစ်လေယာဉ်မောင်းသူတွေအကြားစိတ်ကြမ်းမာရေးအခြေအနေကိုတိုင်းရှင်ပြုစုထားတဲ့မကြသေးခင်ကအစီအစဉ်တစ်ခုကိုပူးတွဲရေးသားခဲ့သူစိတ်ပညာရှင်တစ်ယောက်ဖြစ်ပါတယ် One might think that because drone ရောင်းသူတွေဟာစစ်ပွဲထဲမှာကိုယ်တိုင်ကိုယ်ကျရှိမနေတာထိခိုက်နာကျင်စရာလည်းမရှိတာကြောင့်သူတို့ဟာစိတ်ကျမ်းမာရေးစိုးရိမ်စရာသိမ့်မရှိနိုင်ဘူးလို့တချို့ကထင်ကောင်းထင်နိုင်ပါတယ်။ကျမတို့တွေးရှိချက်အရကတော့ဒါဟာမဟုတ်ပါဘူး။စစ်ပွဲထဲမှာကိုယ်တိုင်ရှိနေသူတွေနဲ့အဝေးကနေပြီးတော့ထိန်းချုပ်တိုက်ခိုက်သူတွေကြားမှာစိတ်ကျမ်းမာရေးထိခိုက်မှုနှုန်းဟာတိတိတတ်တတ်ကွာခြားချက်မရှိတာကိုကျမတို့တွေ့ရပါတယ်။တက်ချက်ကြီးဒရမိုင်းယာအတွက်တော့ drone ထိန်းချုပ်တဲ့စက်မြင့်တဲ့ပြင်ရှေ့မှာထိုင်ပြီးပြစ်မှတ်ကိုမတိုက်ခိုက်ခင်အရင်ဆုံးသိအောင်လုပ်ရတာကစိတ်ခေါ်မှုတစ်ခုပဲဖြစ်ပါတယ်။ Most difficult part of the job ကိုသိအောင်လုပ်ရတာကကျွန်တော်တို့အလုပ်အတွက်အခက်အခဲဆုံးပါပဲ။ကျွန်တော်တို့ကိုပို့ချပေးတဲ့သင်တန်းတွေပေါ်မှာပဲအဓိကအားထားရပါတယ်။သမ္မတအိုဘားမားအစိုးရဟာ drone နဲ့တိုက်ခတ်မှုတွေအဆုံးသတ်ဖို့တခြားမဟာမိတ်နိုင်ငံတွေနဲ့တိုင်းပြည်တွင်းကတက်ကြွလှုပ်ရှားသူတွေရဲ့ဖိအားပေးမှုတွေကိုကြုံနေရတာပါ။ဒါပေမဲ့အခုအမေရိကန်လေတပ်ကသမတ်ရွေးချယ်တိုက်ခိုက်ရေးသမားတွေထက် drone ရင်ထိန်းချုပ်သူတွေကိုတင်းနှံတွေပုံမှုပေးနေတာကိုကြည့်ရင် drone ရင်တွေကိုဆက်ပြီးတော့အသုံးပြုနေအောင်မယ်ဆိုတာထင်ရှားစေပါတယ်ရှင်။